ကျန်းကုန်တိုင်းလမ်းမြုပ်နယ်မှာရွှေဆိုင်သိမ်းပြီးပြန်လာတဲ့ကားကိုတနက်ပြစ်ပေါက်ပြီးလူရဲခံရရာရွှေတစ်တာသုံးလုံးပန်သွားတယ်လို့သိရှိရပါတယ်။အောက်တိုဘာ22ရက်နေ့ညနေ6နာရီဝန်းကျင်ခန့်မှာရွှေဆိုင်သိမ်းပြီးပြန်လာစဉ်လမ်းမြုပ်နယ်၄ရပ်ကွက်အေးအိမ်မုံလမ်းမကြီးချဲအမှတ်1ဒေးအရှိအယောင်မှာတနက်ပြစ်ပေါက်ပြီးကားနောက်မှာထားတဲ့ရွှေတစ်တာတွေကိုလူရဲယူဆောင်ခံရခြင်းဖြစ်တယ်လို့သိရှိရပါတယ်။ပိုင်ရှင်မျိုးသမီးကဆိုင်သိမ်းပြီးအိမ်ကိုပြန်ရောက်ပြီးအင်းရှိအယောက်မှာနောက်ကလိုက်လာပြီးလူသွားတာပသမားကိုတနက်နဲ့ချိန်ပြီးပြစ်တာမထိလိုက်ဘူးကားနောင်လေးကမှန်ကိုရိုက်ခွဲပြီးရွှေရည်ထည့်ထားတဲ့တစ်တာရဲကိုယူသွားတာလူထိခိုက်မှုတော့မရှိဘူးလို့ရဲတပ်ဖွဲ့ဝင်တဲ့နီးစပ်သူက ARD Times ကိုပြောပါရယ်တနက်ကင်ဆောင်ထားသူမျိုးသားနှုံကရွှေငါးပိတ်တာထည့်ထားတဲ့တန်တစ်တာသုံးလုံးကိုယူဆောင်ပြီးကားနဲ့ထွက်ပြေးသွားကြောင်းသိရပြီးလက်ရှိချိန်မှာသဲလွန်စာတစ်စုံတရာရရှိခြင်းမရှိသေးပဲပန်းစီနိုင်ခြင်းမရှိသေးဘူးလို့သိရှိရပါတယ်။အဆိုပါမြို့သမီးဟာအင်းစိန်လန်းနဲ့စင်ရီရင်းလန်းတောင်မှာညရွှေယုံဆိုတဲ့ရွှေဆိုင်ကိုဖွင့်လှစ်ထားခြင်းဖြစ်တယ်လို့သိရှိရပါတယ်။